Sia Umendu, Grade 5 English, Mahodaratukame. To be, say three activities that you usually do as in the example. I usually get up, leave for school, have lunch, go home, go to bed at 7:15. A quarter to something. I usually leave for school at 7:30. 把它里边记好。To be, say three activities. 楼下上面没动没有，就别吧。That you usually do. 对，阿咩噜噜，楼上呢。Usually 是啥？阿咩噜噜，别来别吧嘞。As in the example, 我不嘛比他来带。是压力嘛？I ne sa bi thare usually le pa re nga a mye lu lu so bi lo na khu pi thare di de ya get up leave for school have lunch go home go to bed sa re pi tha ya re ga a sin pi ya de khu tong mi lo sa chang di sa a ma ba tu ba lou de so re activities ko yue ya ma phit par de pi lo at so bi lo a chein won yue ya ma phit par de a ro di tong khu lo ကြိုက်တဲ့အချိန်ကိုရွေးပြီးတော့ရေးလို့ရပါတယ်။ activities ထဲမှာဆိုရင်လည်းဒီ၅ခုလုံးထဲကကြိုက်တာကိုရွေးပြီးတော့ရေးလို့ရပါတယ်။သူကဥပမာတစ်ခုပေးထားပါတယ်။ I usually leave for school at 7:30. ကျွန်ုပ်အမြဲလိုလို9နာရီခွဲမှကျောင်းသွားပါတယ်။ I ကကျွန်ုပ် usually ကအမြဲလိုလို leave for school ကျောင်းသွားတယ် at 7:30. 9နာရီခွဲမှhalf ကခွဲ past ကကျော်သွားတာခွဲကျော်သွားတယ်နာရီဝက်ကျော်သွားတယ်7ကို9နာရီ7ကျော်သွားတယ်ဆိုရဲသဘောဖြစ်ပါတယ်သူကအချိန်ကိုတိတိကျကျပေးထားတာမျိုးတော့မရှိဘူးဒီထဲမှာ 15 မိနစ်ကျော်သွားတယ်ဘယ်နှနာရီလဲကြိုက်တဲ့နာရီထည့်လို့ရတယ်ဒါမှမဟုတ် 7:30 နာရီဝက်ကျော်သွားတယ်ဘယ်နှနာရီလဲကြိုက်တဲ့နာရီထည့်လို့ရတယ် 1:15 15မိနစ်လိုသေးတယ်ဘယ်နှနာရီလဲ။ဟိုမှာ10နာရီထိုး15မိနစ်လို့ဆိုရင် a quarter to 10ပေါ့။အဲ့လိုမျိုးရေးရမှာဖြစ်ပါတယ်။ဒီမှာတချောင်းတစ်ချဲစလုပ်ထားတာရှိပါတယ်။ I usually get up at 6:15. ဒီဟာတွေကဟာဟိုပဲသုံးထားတာဖြစ်ပါတယ်။အစ်စ်လုပ်ထားတာမဟုတ်ဘူးเนาะ။ဒီနေရာမှာ6လေးထည့်လိုက်တာပဲရှိတယ်။ကျန်တာဒီတွေကစာကြောင်းလေးတွေက phrase လေးတွေကိုပဲသုံးထားတာဖြစ်ပါတယ်။ I usually get up at a quarter to 6. ကျွန်ုပ်အမြဲလိုလို6နာရီမတင်မှအဲ့ရထားလေးရှိပါတယ်။6နာရီမတင်ဆိုတာ6နာရီထိုး15မိနစ်အလို a quarter to 6. နောက်တစ်ခုက I usually have lunch at 11:30. ကျွန်ုပ်အမြဲလိုလို7နာရီခွဲမှနေ့လယ်စာစားလေးရှိပါတယ်။နေ့လယ်စာစားတာက have lunch. ဒီစရားလေးတွေကစာသားကိုပဲသုံးထားတာဖြစ်ပါတယ်။ I usually ငါအမြဲလိုလို have lunch နေ့လယ်စာစားလေးရှိပါတယ်။ပြီးတော့မှနောက်ဆုံးမှ at နဲ့အချိန်လေးကိုတွဲပြီးတော့သုံးလိုက်တာဖြစ်ပါတယ်။ဘယ်အချိန်လဲဆိုတော့ 7:30 နိုင်ဝက်ကျော်သွားပြီ 11 7 နိုင်ယူနိုင်ဝက်ကျော်သွားပြီဆိုတော့7ခွဲပေါ့။နောက်တစ်ခုက I usually go home at 3:15 ကျွန်ုပ်အမြဲလိုလို 3:15 မှအိမ်ပြန်လေးရှိပါတယ်။ usually အမြဲလိုလို go home အိမ်ပြန်တာ at အချိန် 3:15 quarter ဆိုတာ15မိနစ်test ဆိုကျော်သွားတာ15မိနစ်ကျော်သွားတာ3က3နာရီ3နာရီ15ဆိုတော့ 3:15 နောက်ဆုံးတစ်ခုက I usually go to bed at 10:30 ကျွန်ုပ်အမြဲလိုလို10နာရီခွဲမှအိပ်ရာဝန်လေးရှိပါတယ် go to bed ဆိုတာအိပ်ရာဝန်တာဖြစ်ပါတယ်အိပ်တာကို sleep ဆိုပြီးတော့သုံးတာထက် go to bed ဆိုပြီးတော့သုံးရတာများပါတယ်အိပ်ရာဝန်နေဆိုတဲ့အဓိပ္ပာယ်ရောက်ပါတယ် I usually go to bed ငါအမြဲလိုလို့အရာဝန်လေးရှိပါတယ် at 10:30 စနေခွဲမှာ half ကတဝက် past ကကျော်သွားတာတဝက်ကျော်သွားတာဆိုတော့နိုင်ဝက်ကျော်သွားတာ10စနေစနေယူနိုင်ဝက်ကျော်တာဆိုတော့စနေခွဲပေါ့အခုဒီမှာတစ်ချက် activities 4မျိုးထပ်ပြီးတော့ဖြည့်ပေးထားပါတယ်မိခွန်းရ activities 3မျိုးဖြည့်ပေးရမှာဖြစ်ပါတယ်လိုရရင်အချိန်တိုင်းကိုအပြောင်းလဲလုပ်ပြီးတော့နောက်ထပ် activities တွေကိုထပ်ပြီးတော့ရေးနိုင်ပါတယ်
China you blue pian le malaise or ticheru to a pitara at half past so you have dot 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 so we chavi harapibare and yama tarumiwa 10 meter te 3 meter te jada te viro tongu yavare. Sia umendu grade 5 English mahodara to kame.